FIFA ကမ္ဘာဘောလုံးဖွဲ့ချုပ်အနေနဲ့ Saudi နိုင်ငံက Aramco ရေနံကုမ္ပဏီနဲ့အကျိုးတူဆောင်ရွက်နေတာတွေကိုရပ်တန့်ဖို့ Professional အမျိုးသမီးဘောလုံးသမား100ကျော်ကတနင်္လာနေ့မှာတောင်းဆိုလိုက်ပါတယ်။ Aramco ကုမ္ပဏီအနေနဲ့လာမယ့်2026ကမ္ဘာဖလားနဲ့2029အမျိုးသမီးကမ္ဘာဖလားတွေအပါအဝင် FIFA ကကျင်းပနေတဲ့နိုင်ငံကပြိုင်ပွဲတွေကိုငွေကြေးအဖြစ်ထောက်ပံ့ကူညီပြီးတော့ Sponsor ပေးဖို့ပြီးခဲ့တဲ့ April ကFIFA နဲ့စာချုပ်ချုပ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်း sorry နိုင်ငံရဲ့လူခွေရဲ့မှတ်တမ်းတွေကြောင့်အမျိုးသမီးအခွင့်အရေးလှုပ်ရှားသူတွေနဲ့လိင်တူချစ်သူတွေအပါအဝင်လူခွေရဲ့ဖွဲ့တွေကဒီပေါ်မှာဝေဖန်နေကြပြီးတော့အခုခါမှာအမျိုးသမီးဘောလုံးသမားတွေက FIFA ကိုအိတ်ဖွင့်ပေးစာပို့ပြီးတော့တောင်းဆိုလိုက်တာဖြစ်ပါတယ်။ FIFA အနေနဲ့ Aramco ကုမ္ပဏီနဲ့အကျိုးတူဆောင်ရွက်နေတာတွေကိုပြန်လည်သုံးသပ်ပြီးတော့သူ့နေရာမှာလူအခွင့်အရေးကြားမှာလိင်တန်းလူညီများရေးနဲ့ကျမတို့ကဘာကြီးရဲ့အနာဂတ်လုံခြုံစိတ်ချမှုရှိဖို့စတဲ့စံတန်ဘိုးတွေနဲ့ကိုက်ညီတဲ့နောက်ထပ်တခြား sponsor တစ်ခုနဲ့အစားထိုးဖို့FIFA ကိုတိုက်တွန်းတယ်ဆိုပြီးတော့အဲ့ဒီအိတ်ဖွင့်ပေးစာထဲမှာပြောထားပါတယ်။ဒါပြင်အနာဂတ်မှာစပွန်ဆာကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းကျင်းဝင်ပိုင်းဆိုင်ရာနောက်ဆက်တွဲရိုက်ခတ်မှုတွေကိုပြန်လည်သုံးသပ်ဖို့အတွက်အကစားသမားကိုယ်စားလှယ်ပါဝင်တဲ့ကော်မတီတစ်ယောက်ကိုဖွဲ့ဖို့ကိုလည်းအဆိုပြုထားပါတယ်။ FIFA ကတော့အခုလိုကြောင်ကြာစပွန်ဆာတွေကနေရတဲ့ဝင်ငွေတွေကနေအမျိုးသမီးဘောလုံးပွဲတွေနဲ့အမျိုးသမီးဘောလုံးဖွံ့ဖြိုးတိုးတက်ရေးအဆင့်ဆင့်တိုင်းမှာယင်းနည်းမြုပ်နှံမှုတွေပြန်လှုပ်လာနိုင်သလိုထပ်ပြီးတော့လည်းတိုးလာနေတယ်လို့လည်းပြောပါတယ်။ဒီစားနဲ့ပတ်သက်ပြီးတော့တက်နိုင်တဲ့လောက်အများဆုံးပြန်လဲတုံ့ပြန်နိုင်ဖို့လှုပ်သွားမှာဖြစ်တယ်လို့ Aramco ကုမ္ပဏီရဲ့ကိုယ်စားလှယ်ကတော့ပြောပါတယ်။ Sorry နိုင်ငံဟာအခုနောက်ပိုင်းဘောလုံးပွဲတွေပါဝင်ခေါင်းသီး Formula 1စရှိတဲ့အကစားပြိုင်ပွဲတွေမှာလည်းငွေကြေးရင်းနှီးမြှုပ်နှံမှုတွေအများအများလှုပ်ပြီးတော့နိုင်ငံတကာအကစားပြိုင်ပွဲတွေကိုဝင်ရောက်ထိုးဖောက်လာနေတာဖြစ်ပါတယ်ခင်ဗျာ။အမေရိကန်ဘက်ကဘောလုံးပွဲတွေမှာတော့မက်ဆီရဲ့အင်တာမိုင်းမီအသင်းဟာလာမယ့်2025မှာကျင်းပမယ့် FIFA ကမ္ဘာကလပ်ချန်ပီယံများဖလားပြိုင်ပွဲကိုဝင်ခွင့်ရသွားခဲ့ပြီဖြစ်ပါတယ်။အင်တာမိုင်းမီအသင်းဟာအဲ့လို FIFA ကမ္ဘာကလပ်ချန်ပီယံများဖလားကိုဝင်ခွင့်ရသွားတဲ့အပြင်ဒီပြိုင်ပွဲရဲ့ဖွင့်ပွဲကိုလည်းမိုင်အမီမှာကျင်းပသွားမှာဖြစ်တယ်လို့ FIFA ဥက္ကဋ္ဌဂျီယန်နီအင်ဖန်တီနိုကပြောပါတယ်။ So I have 3 things to tell you. The first, many congratulations.For winning the supporter shields. ကျွန်တော်ခင်ဗျားတို့ပြောစရာသုံးခုရှိပါတယ်။ပထမတစ်ခုကတော့ MRS supporters တိုင်းကိုရပ်သွားတဲ့အပြင် Major League မှာလည်းအမှတ်အများဆုံးနဲ့စံချိန်တင်လိုက်တဲ့အတွက်ဂုဏ်ယူပါတယ်။ခင်ဗျားတို့ကအမေရိကန်ဘောလုံးရာသီမှာအကောင်းဆုံးအသင်းမှာဒုတိယတစ်ခုကတော့ဒီနှစ်မှာခင်ဗျားတို့ရဲ့အကောင်းဆုံးခြေစွမ်းကြောင့်လာမယ့်2025 FIFA ကမ္ဘာကလပ်ချန်ပီယံများဖလားဘောလုံးပွဲကိုလည်းထပ်ထိုက်တန်တန်နဲ့ဝင်ခွင့်ရသွားပါပြီ။တတိယတစ်ခုကတော့ FIFA Club Champion များဖလားကိုကျင်းပမယ့်မြို့တွေထဲမှာမိုင်အမီလဲပါရာနဲ့အမြဒီပြိုင်ပွဲရဲ့ဖွင့်ပွဲအခမ်းအနားဖြစ်တဲ့အဖွင့်ပွဲစဉ်ကိုမိုင်အမီကပေးသက်6000ကျော်ဆက်နဲ့ Hard Rock ဘောလုံးကွင်းမှာကျင်းပသွားမှာဖြစ်တဲ့ဆိုတာပြောလိုပါတယ်2025 FIFA ကမ္ဘာ Club Champion များဖလားဘောလုံးပွဲကိုတော့မြို့တော် Washington DC ပါဝင် New York New Jersey Miami Charlotte Orlando Nashville Cincinnati LAAtlanta, Philadelphia နဲ့ Seattle မြို့တွေမှာဇွန်လ15ရက်နေ့ကနေဇူလိုင်လ17ရက်နေ့ထိကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာ။ American မှာတနင်္ဂနွေနေ့ကကျင်းပခဲ့တဲ့ Major League ပြိုင်ပွဲမှာတော့ Inter Miami အသင်းက New England Revolution အသင်းကို6-2နဲ့နိုင်သွားခဲ့ပါတယ်။ဒီပွဲမှာ Argentina တိုက်စစ်မှု Messi ဒုတိယပိုင်းမှာဝင်လာပြီးတော့3-0သွင်းပေးခဲ့ပါတယ်။ဒါဟာ Messi တွက်တော် Major League မှာပထမဆုံးအကြိမ် Hat-trick သွင်းပေးနိုင်ခဲ့တာလည်းဖြစ်ပါတယ်။အင်တာမိုင်းမီအသင်းဟာမက်ဆီမြောက်ခင်ပြီးခဲ့တဲ့တနှစ်ခွဲကမေဂျာလိ29သင်းထဲမှာအောက်ဆုံးအဆင့်မှာရှိနေခဲ့ပြီးတော့အခုခါမှာတော့အင်တာမိုင်းမီအသင်းဟာပလေးအော့ဖ်မကစားခင်ပုံမှန်ဘောလုံးရသည့်အကုတ်မှာ84မှတ်နဲ့ထိပ်ဆုံးကနေရပ်တည်ပြီးတော့ MLS စပိုတာဒိုင်းကိုလည်းရသွားခဲ့ပါတယ်။အင်တာမိုင်းမီအသင်းရဲ့ပူးတဲ့ပိုင်ရှင်ဖြစ်တဲ့ဒေးဗစ်ဘက်ခမ်ကတော့အင်တာမိုင်းမီအသင်းရဲ့ဒီစုကပရိသတ်တွေအတွက်ဖြစ်ကြောင်းဘာကြောင့်လဲဆိုတော့ပရိသတ်တွေဟာခက်ခဲတဲ့အချိန်မှာအသင်းနဲ့အတူရပ်တည်ပြီးတော့အသင်းကိုအားပေးခဲ့သလိုအသင်းအနိုင်ရတဲ့အချိန်မှာလည်းအားပေးခဲ့တာကြောင့်ဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါရခင်ဗျာ။ယောဘဘကနောက်ထပ်ဘောလုံးသတင်းတစ်ခုမှာတော့ပြင်သစ်နိုင်ငံက PSG အသင်းဟာနီးပြလူးစ်အန်ရီကေကိုလာမယ့်2028ခုနှစ်အထိစာချုပ်သက်တမ်းတိုးဖို့သဘောတူလိုက်ပြီးဖြစ်တယ်လို့သတင်းမီဒီယာတွေကဖော်ပြနေကြပါတယ်။အခုလာမယ့်ဘောလုံးရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့လူးစ်အန်ရီကေကို PSG အသင်းကစာချုပ်နောက်ထပ်နှစ်နှစ်သက်တမ်းတိုးလိုက်တာဖြစ်တယ်လို့ပြင်သစ်သတင်းမီဒီယာတွေကဖော်ပြကြပါတယ်။ Luis Enrique ဟာ PSG အသင်းကို2023မှာစပြီးတော့နှီးပြဖြစ်နဲ့ကင်တွယ်ခဲ့ပြီးတော့ပထမနှစ်မှာပဲသူဟာပြင်သစ်မှတ်ပေးချန်ပီယံဆုနဲ့ရှုံးထွက်ဖလားနှစ်ခုလုံးကိုယူပြီး Champions League မှာလည်း Semi-final အထိတက်နိုင်ခဲ့တာပါ။ဒ
ဒါကြောင့်သူ့ကို PSC အတင်းတောင်းဝန်ရှိသူတွေကစာချုပ်တရံတိုးဖို့ဆန္ဒရှိနေကြတာပါအသက်54နှစ်ရှိဖြစ်တဲ့ဘာစလိုနာနီးပြဟောင်းလူးစ်အန်ရီကေဟာဘာစလိုနာအသင်းကို2015ခုနှစ်ကဥရောပချန်ပီယံလိဂ်နဲ့အတူခရိုင်ဘယ်လို့ခေါ်တဲ့ဖလားသုံးလုံးနဲ့ယူပေးခဲ့တာဖြစ်ပါတယ်ခင်ဗျာဒီနေ့ဂျိုင်ပွဲတွေဘက်မှာတော့ဘယ်လာရုစ်နိုင်ငံကအာရီနာဆာဗလန်ကာဟာအမျိုးသမီးတွေဘက်မှာ WTA ကမ္ဘာအဆင့်တက်ဖြစ်သွားပါပြီဆာဗလန်ကာဟာပိုလန်နိုင်ငံကအီဂါစလာတိုက်ကိုကျော်ပြီးတော့ WTA ရဲ့ကမ္ဘာအဆင့်တက်ဖြစ်လာခဲ့တာပါဆာဗလန်ကာဟာဒီနေ့ Grand Slam ပြိုင်ပွဲတွေမှာ Australian Open နဲ့ American Open တွေကိုအနိုင်ရခဲ့တဲ့အပြင်တခြား WTA ပြိုင်ပွဲတွေမှာလည်းဘိုဆွဲခဲ့တာပါအမျိုးသမီးတက်နစ်ပြိုင်ပွဲတွေဘက်မှာတော့ကစားသမားတွေအနေနဲ့တစ်နှစ်ကို WTA 500 series ပြိုင်ပွဲအနည်းဆုံး6ခုဝင်ပြိုင်ရမှာဖြစ်ပြီးတော့ဇွေတိုက်ကတော့ဒီနေ့မှာပွဲတွေပန်းနေတာကြောင့်ဒီနေ့အာရှမှာကစားခဲ့တဲ့ Asian Tour ပြိုင်ပွဲတွေကိုဝင်မပြိုင်ခဲ့ပဲနှစ်ပွဲပဲဝင်ပြိုင်ခဲ့တာပါဒါကြောင့်သူမဟာ WTA အဆင့်သတ်မှတ်ချက်မှာအမှတ်ရော့ပြီးတော့ဆာဗလိုင်းကာကကမ္ဘာအဆင့်တက်ဖြစ်လာခဲ့တာပါမနစ်တုန်းကတော့ဆာဗလိုင်းကာဟာကမ္ဘာအဆင့်တက်နေရာကိုနလားလောက်ရောက်ခဲ့ပြီးတော့နောက်ပိုင်းမှာတော့ကျားတက်ကသူ့ကိုပြန်ပြီးတော့ကျော်တက်ခဲ့တာပါဆာဗလိုင်းကာကတော့သူ့အနေနဲ့ဒီနေ့မှာကမ္ဘာအဆင့်တက်နေရာမှာပို့ပြီးတော့ကြာကြာနေနိုင်ဖို့မျှော်လင့်ထားပြီးဘလောက်အထိဆက်နေနိုင်မလဲဆိုတာကတော့စောင့်ကြည့်ကြတာပေါ့ဆိုပြီးတော့ပြောလိုက်ပါတယ်ခင်ဗျာဗြိတိန်နိုင်ငံကအိုလံပစ်စပိန်စီချန်ပီယံခရစ်ဖိုင်ဟာကင်ဆာရောဂါနောက်ဆုံးအဆင့်ကိုခံစားနေရပြီးတော့နောက်ထပ်အသက်ရှင်ဖို့နှစ်နှစ်ကနေ၄နှစ်လောက်ထိပဲကျန်တော့တယ်လို့ပြောလိုက်ပါတယ်သူဟာ CJ cancer နောက်ဆုံးအဆင့်ကိုခံစားနေရတာဖြစ်ပြီးတော့လွန်ခဲ့တဲ့တစ်နှစ်လောက်ခရဲကသူ့ရဲ့ cancer ရောဂါဟာကုလို့မရတော့ဘူးဆိုတာကိုသိနေခဲ့တာဖြစ်တယ်လို့ပြောပါရယ်သူ့အနေနဲ့ကုလို့ cancer ဝေနာနောက်ဆုံးအဆင့်ကိုခံစားနေရပြီမဲ့လည်းစိတ်ဓာတ်မကျပဲနောက်ဆုံးကြံနေတဲ့အချိန်လေးအတော်များများကိုပျော်ပျော်ရွှင်ရွှင်နဲ့ပြုသဘောဆောင်ပြီးတော့ဖြတ်သန်းရင်းဘဝရဲ့တန်ဖိုးတွေကိုအတိမတ်ပြုကျေးဇူးတင်မိတယ်လို့ပြောပါရယ်ဒါကအိုလံပစ်ပြိုင်ပွဲထက်ကြီးမားသလိုတခြားအရာအလုံးထက်ကြီးမားတယ်လို့လည်းသူကပြောထားပါရယ်ဟိုင်းဟာ2004ကနေ2012အထိကျင်းပခဲ့တဲ့အေသင်းဘေကျင်းနဲ့လန်ဒန်အိုလံပစ်ပြိုင်ပွဲတွေမှာဗြိတိန်နိုင်ငံအတွက်စပိန်စီပြိုင်ပွဲကနေရွှေတံဆိပ်6ခုယူပေးခဲ့သလိုကမ္ဘာချန်ပီယံဆုကိုလည်း17ကြိမ်ရရှိခဲ့ပြီးတော့ဗြိတိန်ရဲ့အအောင်မြင်ဆုံးအိုလံပစ်အားကစားသမားတွေထဲကတယောက်ဖြစ်ခဲ့ပါတယ်ခင်ဗျာ